Jugado bien, así.195ဖြစ်ပါတယ်ခင်ဗျာ။ဒါကမှမဟုတ်ရရှိရဲ့လူကတော့1093ဖြစ်ပါတယ်ခင်ဗျာ။ဒါကမှမဟုတ်ရရှိရဲ့လူကတော့110ဖြစ်ပါတယ်ခင်ဗျာ။ အဲ့ဒါမှသူရရှိရဲ့လူကတော့0923ကို1ဖြစ်ပါတယ်ခင်ဗျာ။အဲ့ဒါမှသူရရှိရဲ့လူကတော့1222တင်းနေတယ်။ဒါကမှတန်းစီလိုက်တန်းစီလိုက်။အဲ့ဒါနဲ့မဲထားတယ်။အော်ကျွန်တော်တို့ဟိုကိုကြောက်ဦးတော့အခွက်ခင်ဗျာ။ဒီမောင်းတဲ့အခွက်ခင်ဗျာ။တစ်ချက်လောက်ကျွန်တော်လာခဲ့ပါဦး။အနက်အခွက်ခင်ဗျာ။ဟောရပြီလား။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့ကတ်ရခဏနေရရပြီ။ ยาวิดายาวิดาเอาล่ะเล่าล่ะเท่มากระเด็นพี่เลยเอาล่ะเอาล่ะเล่าล่ะเท่มากระเด็นพี่เลย အားလို့တယ်အားလို့တယ်ငါညီတယ်လောက်ဆက်ပါအမင်းတို့